ဒုတိယဆက်လက်တင်ဆက်ပြနေတာကတော့မုတ်ဆူးလက်ရီးသားတဲ့ကိုရှူးကိုဘတ်ဆိုတဲ့စောင်းပါလီပဲဖြစ်ပါတယ်အကြမ်းဖက်စစ်ကောင်စီဟာဖက်ဖက်ကကြာရှုံးနေတဲ့နိုင်ငံရေးတန်တမန်ရေးတွေကိုအနိုင်ယူဖို့ကိုဗစ်ကိုလက်နက်သဖွယ်အသုံးပြုလာတယ်ဆိုတာညင်းလို့မရပါဘူးယူရကျရှီရှိစီမံပိလုပ်တယ်ဆိုတာလည်းအထောက်အထားတွေအများသိတာပါတယ် ကိုဘစ်တီတတာပြန်ပွားလာသည့်အခီចောင်းတွင်ယုံတွင်လူစုလူဝေးနေရာတွင်လုံးဝမပိတ်ဘဲလှွတ်ထားပါတယ်။နောက်ဆုံးចောင်းတွင်မှာတက်သူမရှိတော့မှပဲနှစ်ပတ်ပိတ်တယ်လို့ကြေညာပါတယ်။ဒီပြန့်နှံ့မှုဟာအတော်ကိုထိရောက်သွားပါတယ်။နေရာစုံကိုကိုဗစ်ပိုးပြန့်နှံ့သွားပါတယ်။နောက်တော့ဘလူရွေချက်လည်းမသိစည်းစိမ်တွေကိုပိတ်ဖို့ဖြားပေးကြံမာတယ်။ ออกซิเจนဆက်ယုံတွေကိုပိတ်ပစ်သလိုออกซิเจนအိုးတွေကိုဓမြတိုက်တက်သေးကိုစုပုံပို့ပါလေပြည်သူကတော့ออกซิเจนမရလို့သေဆုံးသူတွေတရက်ကိုထောင်နဲ့ချီသေဆုံးနေပြီမဲ့သူတို့ထိမ့်ချုပ်ထားတဲ့မီဒီယာတွေမှာသေဆုံးသူရကနန်းแทမပေါ်ပါဘူးရောဂါဖြစ်လို့ဆေးရုံလဲလက်မခံတယ်လို့ကျူစင်တာတွေကလည်းလက်မခံပါဘူး အရေထအစင်ပြေသူကုကြရာကတေဆုံမှုနှုံးဟာမြင့်တက်လာတဲ့အထိမြင့်တက်လာပါရဲ့အစိုးရသောကစေုံတွေကလက်မခံလို့အိင်းထဲမှာအစင်ပြေသူကုနေရတဲ့လူနာတွေကိုစေတနာနဲ့လိုက်လံကုသပေးနေသူတွေကိုဖမ်းဆီးနေတာပါပဲဒီတော့အကျံဖတ်စစ်ကောင်းစီလုတ်ရက်ဟာလူတွေယောဂါပို့ကုဆတ်ပြီးများများတေဆုံဖို့ရည်ရွယ်နေတာလားဆိုတာမေးစရာဖြစ်လာပါလေ မင်း online အာစာရွက်ဖတ်ပြီးကျူစင်တာပေါင်း2000ကျူလူနာပေါင်း69800အတွက်စီစဉ်ထားရှိတယ်ဆိုပြီးဖြောင်းလိမ့်มาတယ်ဘယ်နေရာတွင်มาဖွင့်ထားတာလဲဆိုတာလဲမေးရပါမယ်အခုတည်ဆုံးသူအများစုဟာရက်သဲမှာတည်ဆုံးသူဖြစ်ပါလေတင်းချိုင်းมาတဂျူဘိုးတောင်အလောင်းတွေထ่နေတဲ့ရင်းနာဇာမြင်ကွင်းကမကြည့်ရဆရာဖြစ်ရ བྱ ံมาတယ်နောက်တစ်ချက်က ANR party ထိပ်ပိုင်းခေါင်းဆောင်တွေ ਨੇ နိုင်ငံရေးသမားတွေကိုရှင်းလင်းဖို့ကိုဗစ်ကိုလက်နက်သဖွယ်သုံးလာတာလဲဇာတ်တိုက်တွေ့ရပါတယ်မြန်မာပြည်ရဲ့ကိုဗစ်ဒုတိယလိုင်းနဲ့တတိယလိုင်းဟာဖန်တီးမှုတတ်သက်တာဖြစ်ပါတယ် UN ကတော့မြန်မာဟာကိုဗစ်မျိုးကွဲစ်တွေဖန်တီးထုတ်လုပ်ရာနေရာဖြစ်လာပြီလို့ကြီးညာလိုက်တာကရယောဂါကြောင်ပြည်သူကိုဝင့်ကယ်ဖို့သူတို့မှတောင်းဆိုလာပြီလို့ဆိုလိုက်တာပါ တရုတ်ဟာအရင်လ22ရက်နောက်ဆုံးထားပြီးတရုတ်နိုင်ငံသားတွေကိုအရပြန်ခေါ်ထားပါလေ။နေဆက်မှာလဲစီယူကာထားတယ်လို့လုံခြုံရေးတင်းကျပ်ထားပါလေ။ဒီတော့ကိုဘေးရဲ့လက်ရှိဗီဇာတက်မျိုးကွဲအချင်းဒီကိုတရုတ်တို့မြန်မာမှာစမ်းတပ်ဖို့စစ်ကောင်စီလို့နည်းလဝါချင်းရိုက်ခက်လည်သလားလို့ဆိုရပါမယ်။ကမ္ဘာမှာတက်တရားလိုင်းဖြစ်တဲ့နိုင်ငံတွေဆိုတာလက်ချိုးရည်လို့ရပါလေ။ မြန်မာပြည်ရဲ့အခြေအနေကထိမနိုင်သိမရဖြစ်နေတယ်လို့အခုကိုဗစ်ကြောင့်လူရည်တန်းကနန်းထိပ်တေဆုံးနိုင်တယ်လို့ခံမှန်းကြပါလေဒီအခြေအနေကိုကေတင်ဖို့ UN ဟာအခုရပ်ပိုင်းခပ်မြန်မြန်လှုပ်ရှားလာပါတယ်ဂျမားยีအရေးပေါ်ကိစ္စကြောင့် UNHCA ပထမဦးဆုံးကူညီထောက်ပံ့ရေးတွေပေးဖို့မင်းတက်ကိုသွားပါတယ် စစ်ကောင်စီခွင်ပြတဲ့မြို့ပေါ်စစ်ချောင်းစခန်းတွေကသာတွားခွင့်ရပြီးတော်ထဲမှာပုံခိုးစစ်ရှောင်းတွေရတဲ့စီတွားခွင့်မရဘူးလို့သတင်းတွေထွက်နေပါတယ်။အဲ့ဒီလိုစစ်ကောင်စီဘက်ကအကန့်တတ်တွေနဲ့လှုပ်လာမယ်ဆိုရင်မြန်မာပြည်သူတွေရဲ့နိုင်ငံရေးအကျက်တဲစီးပွားရေးအကျက်တဲတွေကြောင့်အတူပြေဟာမချခင်အမြင့်ဆုံးရောက်လာပါတော့မယ်။ US ရဲ့စွန့်ရည်မြင့်ကိုပြောက်တိုက်လေရင်အုပ်စုလဲအစင်သစ်ဖြစ်နေပါပြီ။ တရုတ်ကတိုက်ဖို့ဆိုတာတော့လုံးဝမဖြစ်နိုင်ပါဘူးဘိုင်ဒန်ဟာတရုတ်ကိုဘယ်တော့မှစစ်မတိုက်ပါဘူးသူတို့ကရဖို့ကြက်ပဲကြက်မှာပါတရုတ်ကလည်းလက်ရှိအနေအထားမှာ US ကိုရှင်နိုင်တဲ့အနေအထားလည်းမရှိသေးတော့သူကလည်းမတိုက်ပါဘူးဂျာခန်ပရိုစီဝါအနေနဲ့တားထားတိုက်ဖို့ဖြစ်လာမှာပါအခုအချိန်ကြီးကမြန်မာပြည်သူတွေအတွက် အရေးပေါ်အခြေအနေဖြစ်နေပါပြီ။ UN ကလည်းမျက်နာလွှဲလို့မရတော့တဲ့အခြေအနေဖြစ်တယ်လို့ US နဲ့အမေရိကန်တွေကလည်းမြမပြည်ကိုမဖြစ်မနေကဲတင်ဖို့အခြေအနေဖြစ်လာတာကြောင့်အကြံဖတ်စစ်ကောင်းစီရဲ့ရုပ်မှပတ်ဆက်တဲ့အကြံဆိုးနဲ့ကို့ပြည်သူကိုကိုပြန်တတ်ခဲတဲ့အကျိုးကိုမကြခင်ခံစားရပါတော့မယ်လို့ပြောကြင်ပါလေ။အရေးတော်ပုံအောင်ရမယ်။ရုပ်မှရက်ဆက်အကြံဖတ်စေုပ်စု မုတ်ချကြစ so ုံးရမယ်